မင်္ဂလာပါရှင်။ဩဂုတ်လ12ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖမ်းယူရရှိထားတဲ့ကျွန်တော်တိမ်ပုံကြည့်မယ်ဆိုရင်တော့ကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာမုတ်တုံလေးအားအနေငယ်ရှိနေပါတယ်။မြမပင်လယ်ပြင်ခန့်မှန်းချက်ကတော့မြမကင်ရန်ရှောင်းနဲ့ကျန်းလွန်ပင်လယ်ပြင်တို့မှာလှိုင်းနှင်းရံလေးလှိုင်းသင်တန်းရှိနေပါတယ်။လှိုင်းမြင့်နေကတော့၄ပြည်ရံနဲ့9ပြည်လောက်မြင့်တက်နေပါတယ်။မိုးရွာတော်နိုင်မှုခန့်မှန်းချက်တွေကတော့စကိုင်းတိုင်းထပ်ပိုင်းတနင်္သာရီတိုင်းကချင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်တို့မှာနေရာအနှံပြားစကိုင်းတိုင်းအောက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းရခိုင်ပြည်နယ်တို့မှာနေရာစစိမ့်မန္တလေးတိုင်းပဲခူးတိုင်းရှမ်းကုန်တိုင်းအေရရီတိုင်းချင်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကြီးကြဲတံမြင်နယ်နဲ့တန်ဒီမှာတော့နေရာကွက်ကြားမိုးထစ်ချုံရနိုင်တယ်လို့ခန့်မှန်းထားပါတယ်။နေဘူးတိန်ခန့်မှန်းချက်တွေကတော့အမြင့်ဆုံးဘူးချိန်တွေနေနဲ့မကွေးတိုင်းမှာ38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းနယ်မြို့တော်ကြီးတွေမိုးလေဝသခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။